ရှိဦးစွာဘုရားသခင်ကျေးဇူးတော်ချီးမွမ်းပါれအားလုံးမင်္ဂလာပါခင်ဗျဒီနေ့တော့သင်ယုံကြည်ခြင်းသင်အနာဂတ်ဆိုတာကောင်းစဉ်လေးနဲ့ဝင်ရတော့မှာဖြစ်ပါတယ်ယောမန်ဩဝါဒစာအခန်းစနစ်စာပိုက်နှစ်ကနေကျွန်တော်၃ထိဖတ်ပါမယ်သင်တို့ဒီလောကီပုံဒရန်ကိုမဆောင်ကြနဲ့ကောင်းမြတ်သောအရာနှစ်သက်ပွေသောအရာစုံလင်သောအရာတည်ဟုသောဘုရားသခင်အလိုတော်ရှိသောအရာသည်အဘယ်အရာဖြစ်သည်ကိုသင်နိုင်မည်အကြောင်းစိတ်နှလုံးကိုအသစ်ပြင်ဆင်၍ပုံတံပြောင်းလဲခြင်းသို့ရောက်ကြလော့သင်တို့သည်ကိုယ်ကိုယ်ထင်သင့်သည့်အတိုင်းထက်လို၍မထင်ပဲဘုရားသခင်သည်လူအသီးသီးတို့အားယုံကြည်ခြင်းကိုဝေပေးတော်မူသည်နှင့်အညီကိုယ်ကိုယ်လျော့ပတ်စွာထင်ရမည်အကြောင်းငါသည်ကိုခံရသောကျေးဇူးတော်ကိုအမိပြုလက်သင်တို့တွင်ရှိသမျှသောသူတို့ကိုမာထား၏လို့ပြောတော်တည်းရတယ်။အဲ့တော့ဒီနေရာမှာကျွန်တော်တို့သတိပြုစရာနှစ်ခုရှိတယ်။ဘုရားသခင်ရဲ့အလိုတော်ကိုမိမိမှာဘုရားသခင်အလိုတော်ဘာရှိတယ်လဲဆိုတာတချို့ကသိတယ်။တချို့ကမသိဘူး။နော်။အဲ့တော့သိတဲ့လူတွေကတော့နော်အစင်ပြေးသွားပြီပေါ့နော်မသိသေးဘူးပေါ့ကျွန်တော်မှာကျမမှာဘုရားသခင်အလိုတော်ဘာရှိတယ်လဲဒီလောကကြီးမှာကျွန်တော်ကျမဘာလုပ်ရမလဲဟောနော်အဲ့ဒါမသိသေးဘူးဆိုရင်တော့ဒီနေ့ဒီနှုတ်ကပတ်တော်ဟာတင့်တော်ဖြစ်တယ်ကျွန်တော်ပြောချင်တယ်ဒီမှာဘာပြောလဲဆိုတော့ယုံကြည်ခြင်းကိုလူတီးတီးတော့အားတဲ့ယုံကြည်ခြင်းကိုဝေပေးတော်မူသည်နှင့်ညီပြောတာတွေ့ရတယ်အဲ့ဒီယုံကြည်ခြင်းမှာတောင်ပမာဏရှိတယ်နော်အဲ့တော့အဲ့ဒီယုံကြည်ခြင်းကကျွန်တော်သိဖို့ကနော်ကျမ်းစာမှာယုံကြည်ခြင်းအမျိုးမျိုးရှိပါတယ်ပေါ့နော်အဲ့တော့အဲ့ဒီအမျိုးမျိုးထဲမှာမှမရှိမဖြစ်ရှိရမယ့်ယုံကြည်ခြင်းကတော့ကယ်တင်ခြင်းတို့ရောက်စေသောယုံကြည်ခြင်းဖြစ်တယ်အဲ့ဒါကတော့ဘုရားသခင်ကမပေးဘူးဘုရားသခင်ကယုံလာအောင်တည်တည်အမျိုးမျိုးနဲ့သွေးဆောင်တယ်နော်ယုံတဲ့သူကိုရွေးကောက်ဒါလို့ရှိတယ်ကိုကဆုံးဖြတ်ရမှာဖြစ်တယ်တခြားယုံကြည်ခြင်းတော်တော်များများကတော့နော်လူကယုံတာလည်းရှိတယ်အဲအထူးသဖြင့်တော့ဘုရားသခင်ပေးတဲ့ယုံကြည်ခြင်းဥပမာစုကျေးဇူးယုံကြည်ခြင်းနဲ့ပတ်သက်လို့စုကျေးဇူးယုံကြည်ခြင်းလည်းရှိတယ်နော်ဒါကတော့တစ်ခေါ်အခန်းစနစ်ကိုဖိုင်တွေ့လိုက်ပြီပေါ့နော်အဲ့လိုယုံကြည်ခြင်းလည်းရှိတယ်ပြီးရင်တစ်ခေါ်အခန်းစသုံးစာပိုက်နှစ်မှာဆိုရင်တော့ယုံကြည်ခြင်းအမျိုးမျိုးတကောနမဲလက္ခဏာပြုတ်နိုင်တဲ့ယုံကြည်ခြင်းပေါ့နော်အမျိုးမျိုးရှိတယ်လို့ပြောတာတွေ့ရတယ်ပေါ့နော်အဲ့တော့အဲ့ဒီအမျိုးမျိုးတိုင်းဟာယုံကြည်ခြင်းတိုင်းကတော့အနာကတ်ကိုပြောင်းလဲစေတာအမှန်ပဲဒါပေမဲ့ဒီနေ့ကျွန်တော်ပြောချင်တဲ့ယုံကြည်ခြင်းကတော့ဟောအဲ့ဒီထက်ပိုထိုးမြတ်တဲ့အတ္တတစ်ခုလုံးပေါ့ဟောဟာလာတည်တည်တိုင်အောင်အနာကတ်တစ်ခုလုံးကိုမှန်ကန်စွာအလိုတော်ထဲမှာရောက်စေတဲ့ယုံကြည်ခြင်းဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်ကောင်းစဉ်ကိုသင်ယုံကြည်ခြင်းသင်အနာကတ်လို့ပြောတာဖြစ်ပါတယ်ဆိုတော့ဒီနေရာမှာကျွန်တော်သိဖို့ကယုံကြည်သူကျွန်တော်ရှိတယ်မယုံကြည်တဲ့သူလည်းရှိတယ်အဲ့တော့ဘုရားသခင်ကလူတိုင်းကိုတဲ့ယုံကြည်ခြင်းကိုဝေပေးတယ်အဲ့ဒါကယုံကြည်သူဖြစ်သည်ဖြစ်စေမယုံကြည်သူဖြစ်သည်ဖြစ်လူမှန်ဒီလောကကြီးဘုရားသခင်ပို့လိုက်တဲ့ခါမှာနော်အဲ့ဒါကတော့ဘာခေါ်လဲဆိုတော့အထုံပါရမီလို့ခေါ်တာပေါ့နော်တင်လိုက်တာနဲ့အလူလူတက်ကျွမ်းနိုင်တဲ့အရာအဲ့ဒါဘုရားသခင်ကမွေးကလေးကလူတိုင်းကိုထည့်ပေးလိုက်တဲ့အရာဖြစ်တယ်ပေါ့နော်အဲ့ဒါကိုတည်သွားတဲ့သူကတော့ဘုရားသခင်ကိုယုံသည်ဖြစ်သည်မယုံသည်ဖြစ်စေအဲ့လူကလောကမှာအစဉ်ပြေသွားသူဖြစ်သွားတယ်အောင်မြင်သွားသူအလွယ်တကူနိယကနလိုက်ပေါ့နော်ဒီသူ့ရဲ့လောကလိုက်ပေါ့အာကာသလောကကာသလောကပေါ့အနုပညာလောကဆိုတာအနုပညာလောကပေါ့အဲ့လိုမျိုးမှာအလွယ်တကူပဲသူအောင်မြင်ခြင်းကိုရရှိနိုင်တယ်ဆိုတာတွေ့ရတယ်အဲ့ထဲမှာမှကျွန်တော်ယုံကြည်သူတွေကြတော့တန်ရှင်သောဝိညာဉ်တော်ကျွန်တော်ခံရတာဖြစ်တဲ့အတွက်တန်ရှင်သောဝိညာဉ်တော်ကယုံကြည်သူအတီးတီးကိုထပ်ပြီးတော့မှဝေပေးတဲ့ဝိညာဉ်စုကျေးဇူးဆိုတာရှိပြန်တယ်ဗောနော်အဲ့ဒီစုကျေးဇူးကိုတည်နာလေစေတဲ့ယုံကြည်ခြင်း
ပရမတော်မွေးတာနဲ့ဘုရားသခင်ထည့်ပေးလိုက်တဲ့အထုံပါရမီကိုသိစေတဲ့ယုံကြည်ခြင်းဟောနော်ပြီးရင်ယုံကြည်သူဖြစ်လာတဲ့ခါမှာတန်ရှင်သောဝိညာဉ်တော်ကျွန်တော်ခံရတယ်တန်ရှင်သောဝိညာဉ်တော်ကကျွန်တော်ကိုအသင်းတော်ထဲမှာဘယ်ကာဏမှာပါဝင်ရမလဲဆိုတဲ့စုကျေးဇူးကိုယုံကြည်သူအတိအကျကိုပေးတယ်အဲ့ဒါကိုယုံကြည်ကျွန်တော်ကဘယ်လိုသိနိုင်တယ်လဲဆိုရင်ဖယားသခင်အယုံကြည်ခြင်းကိုပေးပြီးတော့မှအတိပေးတယ်ငါကတော့တင်းဥစရာလောက်ရမယ်လို့အယုံနေပြီအထင်မှုန်တော့အဲ့ဒါဆိုရင်ဖယားပေးတဲ့ယုံကြည်ခြင်းလောက်တဲ့ခါမှလည်းအောင်မြင်ခြင်းရတယ်ပေါ့ပန်းနေတာပဲအဲ့ဒါမျိုးပေါ့ဟုတ်ပါဆိုကြပါစို့အဲလောကီအထုံပါရမီနဲ့ပတ်သက်လာရင်လည်းနော်အဆူသမားဆိုလည်းသူများလည်းမတူသူအဲ့ဆုကျေးဇူးသမားတော့အထုံပါရင်ပါလာတဲ့လူကတင်လိုက်တာနဲ့ချင်းတက်တယ်သူကိုယ်တိုင်းလည်းယုံနေတယ်သူ့ကိုယ်သူအချင်းတွေကိုရင်းရင်းနေမယ်ဆွန်းဆွန်းနေမယ်အဲ့လိုမျိုးပေါ့နော်ဒါဘုရားသခင်ပေးတာယုံကြည်ခြင်းဒါသိစေခြင်းပဲဒါကြောင့်ဒီနေ့ပြောချင်တာကအထွတ်အမြတ်ပြောချင်တာကတော့နော်နှစ်ခုပေါ့နော်ကျွန်တော်မိဘတွေဆိုရင်တော့ကိုယ့်သားသမီးတွေဘုရားသခင်ဘာအထုံပါရမီထည့်ပေးလိုက်တယ်လဲဆိုတော့သတိထားပြီးကြည့်ပြီးတော့မှအဲ့ဒီအထုံပါရမီကိုပြုစုပြူထောင်ပေးရမှာဖြစ်တယ်အဲ့ဒါဆိုရင်အဲ့ကလေးဟာနော်မြတ်မြတ်ဆန်းဆန်းပဲသူကလောကတစ်ခုခုမှာအောင်မြင်တော့သူအလွယ်တကူဖြစ်လိမ့်မယ်ပြောချင်တယ်ငါတို့ကတော့ယုံကြည်သူကတော့ကျွန်တော်တယောက်ချင်းပေါ့နော်တယောက်ချင်းစီတိုင်းဘုရားသခင်ကပေးထားတဲ့စုကျေးဇူးရှိတယ်ဝိညာဉ်စုကျေးဇူးအဲ့ဒါကတော့ဘယ်အတွက်လဲပြောရင်အသင်းတော်ရဲ့ဖွဲ့စည်းပုံအတွက်ဖြစ်တယ်အသင်းတော်မှာဘယ်အခန်းကဏ္ဍနေပါဝင်ရမလဲဆိုတော့ဝိညာဉ်စုကျေးဇူးအဲ့ဒါကိုလည်းလူကဘလို့သိနိုင်တယ်လဲဆိုရင်တော့ယုံကြည်ခြင်းကိုဘုရားသခင်ကပေးတယ်ငါခုနပြောလို့ပေါ့ဘယ်နာမှာငါအမှုတော်ဆောင်ရမယ်ယုံနေတာငါတော့အင်းဝင်လေးဆရာလုပ်ရမယ်ယုံနေတာထမ်းလွတ်လိုက်တဲ့ခါမှာလေပေါ့ပါပြီးတော့မှငါတပိုးကြီးထမ်းလွတ်ငါဝင်နေပေါ့ပြောတဲ့အချိန်ပဲနော်အောင်မြင်မှုလေအလွယ်တကူပဲရရှိတတ်တယ်အဲ့ဒါမျိုးပေါ့နော်အဲ့ဒီယုံကြည်ခြင်းပေါ့အဲ့ဒီယုံကြည်ခြင်းကိုသိပြီးတော့မှနော်ရှိတယ်ရှိပြီးတော့ဘာဝင်ငါယုံလဲဆိုသိတဲ့သူကတော့နော်အလွယ်တကူပဲဒီနေ့သူ့ရဲ့အနာကခါနော်ဟိုးတိရတိုင်အောင်နော်ပြောင်းလဲခြင်းမရှိတော့ဘူးသူကဘာပဲပြောင်းလဲလဲဆိုတော့တဖြည်းဖြည်းနဲ့ကျေလာမယ်မြင့်လာမယ်ကြည်ပွားပြီးတော့မှတိုးတက်မယ်အဲ့ဒီပုံမှာပြောင်းလဲတာပဲရှိတယ်ဟိုရောက်လှုပ်လိုက်ဒီဟာလှုပ်လိုက်အဲ့လိုမဟုတ်တော့ဘူးကိုလှုပ်တဲ့ပုံမှာတိုးချဲ့ချဲ့သွားတာနော်အဲ့ဒါမျိုးပေါ့ဆိုတော့အင်မတန်မှဘုရားကနော်တည်ငြိမ်သွားတယ်ပေါ့နော်အဲ့ဒါလေးရှိပါတယ်ပေါ့အဲ့တော့ဝိညာဉ်စုကျေးဇူးနဲ့ပတ်သက်လို့ကတော့အများကြီးမရှိပါဘူးပေါ့ဒီခုနကကျွန်တော်ဖတ်တဲ့ယောမဩရစာအခန်းစနစ်စာပတ်73အနေနဲ့ရှစ်ထိကြည့်မှဆိုရင်လေဘုရားသခင်ကဘယ်အတိုင်းတာထိကျွန်တော်ဝိညာဉ်စုကျူးစုပေးပြီးတော့မှဘယ်အတိုင်းတာထိလွတ်ရမလဲဆိုတဲ့ယုံကြည်ခြင်းမှာပေးထားတယ်အတိုင်းမဲ့လွတ်ပါတဲ့ကိုယ့်ကိုထင်ကြည့်ပြီးတော့မှပိုလည်းမလွတ်နဲ့တဲ့အထင်သေးပြီးရှော့ပြီးမလွတ်နဲ့လို့ပြောတာတွေ့ရတယ်ယုံကြည်အဲ့မှာစုကျေးစုတွေ့ရမယ်နောက်တစ်ခုကတော့ကျွန်တော်ကျမ်းစာမှာဝိညာဉ်စုကျေးစုကလေဂျမ်းပိုက်ပေါင်းအများကြီးမရှိဘူးနော်တစ်ကောခန်းစနစ်မှာဆိုရင်ဒီဖက်ချမ်းမှာပရမပိုင်းမှာဆိုတော့ universal ပေါ့နော်ကဘာလုံးဆိုင်ရာစัจ java လုံးဆိုင်ရာနဲ့ဆိုင်တဲ့အသင်းတော်ဝိညာဉ်စုကျေးဇူးကိုမျိုးတွေ့ရတယ်ပြီးရင်တစ်ဖက်ကစာပိုက်20ခွန်တင်တယ်နော်26 29 28အဲ့လောက်မှာကျတော့အသင်းတော်ဖွဲ့စည်းပုံရပေးတဲ့စုကျေးဇူးရှိတယ်အဲ့မှာ10မျိုးတွေ့ရတယ်နော်စာပိုက်28မှာတိကောအခန်းစနစ်စာပွဲ28မှာတွေ့ရမယ်ပြီးရင်တိကောအခန်း73မှာကျတော့ချစ်ချင်းမြတ်တာဝိညာဉ်စုကျေးဇူးပြီးရင်တိကောအခန်း14မှာကျတော့အခြားသောဘာသာစကားဝိညာဉ်စုကျေးဇူးပြီးရင်အဖက်ခန်းလေးစာပွဲ30အောက်ပိုင်းကိုကြည့်မယ်ဆိုရင်တော့အဲ့ဒီမှာလဲဝိညာဉ်စုကျေးဇူးထပ်ရှိတယ်အဲ့ဒီမှာကျတော့သူကဆရာများလို့နော်ခြုံပြီးတော့မှပေးတဲ့ဝိညာဉ်စုကျေးဇူးထပ်တိုးလာတယ်ဒါလို့တွေ့ရတယ်ပေါ့နော်ဝိညာဉ်စုကျေးဇူးကြောင်းလေ့လာမယ်ဆိုရင်နော်အဲ့ဒီဂျမ်ပိုက်ခုနကကျွန်တော်ပြောတဲ့ဂျမ်ပိုက်
Yoma Kansane, Pin to go Kansane, Pin to go Kansato, Kansale, Pin if a can. Le, era, go lila meswe, now when you suit Jesu chow, Lola swa, tishinine. I tell my go up, Bema, Besu ju yashid lesura, Koti, Mati debu swe, Mati debu swe. Balo amle. Sing the low, de say tarnet, de can you chen it? Mayaro. Nah, sing the low, a tipian siarome. Pin le pondra, ma quiet. A tatar, don't lay am. Ara ye cheat, Ara so you know, tin it. Tin yet, piada can, a naka trip. Honor? Suchizu teach it, yungi chin, piada can, pian pili me. General Piochin. Arima ti tabu garo. တချို့တွေကအတင်းတော်ဖွဲ့စည်းပုံမှာတချို့ကတော့အချိန်ပြည့်ရှိတယ်ဥမာတင်းဦးစရာတင်းဦးစရာဆိုတော့သူကတော့အချိန်ပြည့်တေးကြတယ်ဟုတ်နော်အဲ့ဒါမျိုးလည်းရှိတယ်ပေါ့တချို့ကြတော့အတင်းတော်ဖွဲ့စည်းပုံဝင်ရစုကျေစုအရလက်ပါဝင်လို့ရတယ်ပင်းအပြင်စီးပွားလုပ်ငန်းတော်လကောင်ပညာရေးပိုင်းမှာတော်လကောင်တခြားလုပ်ငန်းတော်လကောင်လက်လို့ရမယ်ဟုတ်နော်ခုနလော့ဂီလော့ဂီ အထုံးပါရမီလေအရာရဲ့လက်ဆက်လုပ်ဟောနော်ဥပမာဆိုကြပါအခုခေတ်ဆိုအစိုးရတွေယုံကြည်သူခရိယံအစိုးရအများကြီးရှိတယ်အဲ့ဒါလက်ဆက်လုပ်ရမယ်သူကလွတ်လွတ်ရတယ်ပြင်လဲခရုစိတ်ဒီမှာအသင်းတော်ဒီမှာနော်အဲဣဝံဂေလိလှူရှားမှုတွေမှာတခြင်းဝင်ဆိုပေးခြင်းအဖြစ်ဓမ္မတခြင်းနေလေဝင်ဆိုပေးခြင်းအဖြစ်အဲ့လိုမျိုးအမှုတော်မှာပန်လို့ရတယ်တချို့ကြတော့ဘာလို့လို့ရလဲဥပမာမိဘမဲ့စသဖြင့် တဖက်ကလည်းအလုပ်လုပ်တယ်တဖက်ကလည်းမိဘပဲလုပ်တယ်ဒါမျိုးပေါ့နော်သူ့မို့ပါလေသူကဆယ်ဖိုးလို့ပေါ့အဓိကပါဝင်တဲ့သူအဲအဲ့ဒါမျိုးပေါ့နော်အတင်းတော်ကာနာမှာတဖက်ကလော့ကီကြီးကလည်းလွတ်ဆရာမလို့တဖက်ကလည်းလုပ်အဲအဲ့ဒါမျိုးပေါ့နော်ဖျားခင်သုံးပုံသုံးနေတော့တယောက်နဲ့တယောက်မတူအရေးကြီးဆုံးကတော့အဲ့ဒီယုံကြည်ခြင်းကိုမှရှိလာဖို့အရေးကြီးနေတယ်တချို့ကပျောက်သွားတာလေဘာလို့လို့ဘာကိမ
ဘာလို့မပြည့်စုံတော့မလုပ်နိုင်ဘူးပေါ့အဲ့လိုရှိတယ်ပေါ့ဒါကြောင့်ဓမ္မမေဆွေဒီနေ့နော်အဲ့ဒီယုံကြည်ခြင်းတင့်စီမှာရှိတယ်ဆိုရင်တတ္တိရှိလို့ပါလောက်တဲ့ကာမှာပေါ်ပါနေတယ်နော်အေးစိတ်ကလည်းလွတ်မြောက်နေတယ်ပေါ်ပါလန်းဆန်းနေတယ်နော်အောင်မြင်မှုလည်းအလွယ်တကူရရှိတယ်အလွယ်တကူတော့တက်ထွန်းတယ်တက်ထွန်းနိုင်တယ်တက်မြောက်နိုင်တယ်အဲ့ဒါဆိုရင်တော့ okay တယ်ဆက်တာလုပ်လိုက်တော့နော်ဒါတင့်ကိုဘုရားသခင်ကဒီလောကကိုလွှတ်လိုက်တဲ့ရည်ရွယ်ချက်ရင်မှန်းချက်ဖြစ်တယ်တင့်ပေါ်မှာဘုရားသခင်ထားတဲ့အလိုတော်ဖြစ်တယ်အဲ့ဒါတင့်ရဲ့ပြီတော်ဖြစ်တယ်နော်အကယ်၍များဒီနေ့ကျွန်တော်ခဏခဏပြောလို့ပဲဘုရားခင်အလိုတော်မြင့်မြင့်၌ဘာလဲဆိုတာအခုထိမသိဘူးအရင်တော့တည်ကောင်းတည်လိမ့်မယ်ဘုရားမပြောဘဲတော့မနေဘူးယုံကြည်ခြင်းနဲ့ရှိကောင်းရှိလိမ့်မယ်အခုတော့ပျောက်နေတယ်ဘာလို့မှမသိဘူးယုံကြည်ခြင်းပျောက်နေတယ်ဆိုရင်တော့ဒီနေ့ဟာတဲ့ယုံကြည်ခြင်းပြန်ရဖို့ဘုရားသခင်ပေးတဲ့နိလန်ဖြစ်တယ်။တင်းစေတဲ့လုံးဒီပုံစံတိုင်းဆက်မသွားပါနဲ့။ဒီခံယူချက်တိုင်းဆက်မသွားပါနဲ့။စေတဲ့လုံးကအသက်ပြင်ဆင်လိုက်တော့။နော်ပြင်လဲပါလဲ။တရဝအသက်အနေနဲ့ပုံတရံပြောင်းလဲလိုက်တော့။အဲ့ဒါဆိုရင်တော့ဘုရားသခင်အလိုတော်ပါလဲဆိုတာကိုသိနိုင်တဲ့ယုံကြည်ခြင်းပြန်ရလာလိမ့်မယ်။အဲ့ဒီယုံကြည်ခြင်းကတော့တင်းအနာကဖြစ်တယ်ပြောကြရင်လည်းဒီကုန်းချို့ရဘုရားသခင်သည်သင်တို့အားလုံးကိုကောင်းချီးပေးပါစေတော့အာမင်